အထူးသဖြင့်မြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးများစွာရှိတဲ့အတက်ကဒီနေ့ဘုံဘုံကယောဂီတို့ရဲ့နှုတ်ဖျားမှာနေတိုင်းရွတ်ဆိုပြီးတော့နေတဲ့အတိပ္ပယ်ကိုသိမယ်ဆိုလို့ရှိရင်အလွန်တရာမှအကျိုးကျေးဇူးများမဲ့ဂုဏ်တော်၃ပါးကိုဒီနေ့ပြောမယ်နော်လူတိုင်းတိတ္တဆအရွယ်ကစပြီးတော့ဗုဒ္ဓဘာသာဝင်တွေဖြစ်တဲ့အတွက်ကြောင့်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တလို့ကလေးလေးတွေကစရှ िख ိုးတတ်တယ်မြတ်စွာဘုရားကိုဒါပေမဲ့အဲ့ဒီဘုရားရှ िख ိုးရဲ့လေးနဲ့ပုံပြည့်စုံပုံကောင်းမွန်ပုံကိုသိရှိနားလည်တဲ့လူကတော့အလွန်နည်းတယ်လို့ထင်တယ်ပြောရင်မြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးတွေကိုတော့ဆင်ခြင်ပြီးတော့ရှ िख ိုးနေတဲ့ဘုရားရှ िख ိုးထဲမှာဒီဘုရားရှ िख ိုးကအကောင်းဆုံးပဲအပြည့်စုံဆုံးပဲဟုတ်လားဒါလေးကိုနားလည်ရမယ်နော်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောရှ िख ိုးပါ၏ဘုရုကိုရှ िख ိုးတာတော့တတ္တထိုမြတ်စွာဘုရားအားအဲ့ဒီမြတ်စွာဘုရားကဘလို့မြတ်စွာဘုရားတော့ဘဂဝတောလာပြီနော်ဘဂဝတောဘဂဝါဂုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဘဂဝါဂုံဆိုတာဘာလဲအကျဉ်းမြတ်အဖြစ်တော့ဘုံတော်နန္ဒကံတော်နန္ဒဉာဏ်တော်နန္ဒတကောတော်နန္ဒနဲ့ပြည့်စုံတယ်လို့ဒီလိုနားလည်ထားတယ်ဟုတ်လားအဲ့ဒါကိုပို့ပြီးတော့ထဲထဲဝင်ဝင်လေးစဉ်းစားတတ်စေခြင်းမြတ်စွာဘုရားဆိုတာလောကမှာအပြည့်စုံဆုံးလူသားအဖက်ဖက်ကဘာမှလိုလေသေးမရှိအောင်ပြည့်စုံရုပ်ရည်အဖြစ်ပဲဖြစ်ဖြစ်ဉာဏ်ပညာအဖြစ်ပဲဖြစ်ဖြစ်စိတ်အရည်အသွေးအဖြစ်ပဲဖြစ်ဖြစ်ဘယ်ဘက်ကကြည်မြတ်စွာဘုရားမှာဘာလေးလိုနေတယ်ဆိုတာမရှိဘူးဘာဖြစ်လို့အဲ့လောက်မြတ်စွာဘုရားကပြည့်စုံတာလဲလို့မေးရင်ဘဝပေါင်းများစွာမြင့်မြတ်တဲ့ပါရမီလုပ်ငန်းစဉ်ကိုဘာမှမလိုအောင်ပြည့်စုံအောင်မြတ်စွာဘုရားပြုလုပ်ခဲ့လို့ဒါကိုမြင်တတ်ရမယ်ဟုတ်လားအလွန်တရာမှကြီးကျယ်တဲ့မြင့်မြတ်တဲ့လုပ်ငန်းစဉ်တွေကိုဘဝပေါင်းများစွာမြတ်စွာဘုရားအဆုံးစွန်ရအောင်ပြည့်စုံအောင်လုပ်ခဲ့တယ်အဲ့ဒီအကြောင်းတရားရဲ့ပါရမီအကြောင်းတရားရဲ့ပြည့်စုံခြင်းဒီဟုသောအကြောင်းကြောင့်ဘုရားဖြစ်တဲ့ဘဝမှာနောက်ထပ်လည်းပဲဒါဘဝဖြစ်เสียမရှိတော့ဘူးအန္တိမဘဝနောက်ဆုံးဘဝဆိုတော့ဖြစ်စည်းခဲ့တဲ့ပါရမီတွေကအကုန်လုံးအလူအယက်အကျိုးပေးကြသလိုမျိုးပေါ့ဘာလေးမှလိုလေသေးမရှိအောင်မြတ်စွာဘုရားကိုဖြည့်ကျင့်ခဲ့တဲ့ပါရမီတရားတွေကဖန်တီးကြတယ်ဝိုင်းဝန်းပြီးတော့အကျိုးပေးကြတယ်ဒါကြောင့်မြတ်စွာဘုရားမှာဘာလိုနေတယ်ဆိုတာမရှိဟုတ်လားရုပ်ရည်အဖြစ်လည်းပဲအတင့်တယ်ဆုံးဉာဏ်ပညာအဖြစ်လည်းပဲအထက်မြတ်ဆုံးသူတော်ကောင်းတရားအဖြစ်လည်းပဲအမြင့်မြတ်ဆုံးမြတ်စွာဘုရားမှာဘာလိုတယ်ဆိုတာမရှိဘူးအဲ့ဒါကိုဘဂဝါဂုံလို့ခေါ်တယ်ဟုတ်လားအဲ့တော့နမောရှ िख ိုးပါဤဘလို့မြတ်စွာဘာကိုရှ िख ိုးတာတော့တတ္တထူမြတ်စွာဘုရားရှ िख ိုးတာအဲ့ဒီမြတ်စွာဘုရားဘလို့မြတ်စွာဘုရားတော့ဘဂဝါတော်ကောင်းတာတွေကိုပြည့်စုံအောင်လုပ်ခဲ့တဲ့အတွက်ကြောင့်ဒီဘဝမှာကောင်းတာတွေမှန်သမျှအကုန်လုံးပြည့်စုံနေတဲ့မြတ်စွာဘုရားဟုတ်ပြီနော်နမောတတ္တဘဂဝါတော်ပြီးတော့ဘာတော့အရဟတော်ဆိုတာစိတ်နှလုံးအဖြူစင်ဆုံးလို့အဓိပ္ပာယ်ရတယ်အမြတ်စွာဘုရားရဲ့စိတ်နှလုံးဟာတော့ຢာကဖြစ်လည်းပဲပူလောင်နေဆိုတာမရှိဘူးဒေါသဖြစ်လည်းပူလောင်နေဆိုတာမရှိဘူးမောဟဖြစ်လည်းပူလောင်နေဆိုတာမရှိဘူးမြတ်စွာဘုရားရဲ့စိတ်နှလုံးဟာပဂတိအေးချမ်းတယ်ဘာဖြစ်လို့တော့ပူစီတဲ့လောင်စီတဲ့ပင်ပန်းစီတဲ့တရားတွေမြတ်စွာဘုရားစိတ်နှလုံးမှာလုံးဝမရှိတော့ဘူးတရားဓမ္မတို့ဘုံဘုံတို့တွေမှာတော့လူချင်းစရာမမောစရာအာယုန်နဲ့တွေ့ရင်ຢာကဆိုတဲ့ဆွဲမဲ့မှုနဲ့စိတ်ဟာပူလောင်ရတယ်ပင်ပန်းရတယ်မကျေနပ်စရာအာယုန်နဲ့တွေ့လာရင်အလိုမကျမှုမကျေနပ်မှုတွေနဲ့စိတ်ဟာပူလောင်ရတယ်ပင်ပန်းရတယ်ဒီအတိုင်းဘုဒ္ဓဝါဒနေနေတာပဲအမှန်တရားကိုမသိဘူးဆိုတာလည်းပဲပူလောင်ခြင်းတစ်မျိုးပင်ပန်းခြင်းတစ်မျိုးပဲသူကြတော့နုညံ့တဲ့အတွက်ကြောင့်မသိမှုဟာပူလောင်တယ်ပင်ပန်းတယ်ဆိုတာကိုနားလည်ဖို့တော်တော်ခက်တယ်ပေါ့နော်မြတ်စွာဘုရားကတော့မောဟဆိုတဲ့မသိမှုကိုလည်းပဲမောဟကိမောဟမီလို့ဒီလိုဟောတယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားရဲ့စိတ်နှလုံးမှာအဲ့လိုလောင်စီပူစီကျွမ်းစီတတ်တဲ့မီးတွေဟာလုံးဝငြိမ့်နေတယ်မီးငြိမ့်တဲ့အတွက်ကြောင့်မြတ်စွာဘုရားစိတ်နှလုံးဟာဘာတော့အေးတယ်ငြိမ့်တာနဲ့အေးတာနဲ့ကိုတွဲပြီးတော့နားလည်ဖို့လိုမယ်နော်မငြိမ့်မဲနဲ့အေးမှာမဟုတ်ဘူးနော်ငြိမ့်မှအေးမှာဟုတ်လားအဲ့တော့မြတ်စွာဘုရားရဲ့အရဟံဂုံဆိုတာမြတ်စွာဘုရားမီးငြိမ့်နေတဲ့အတွက်ကြောင့်ပဂတိအေးချမ်းနေတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဟုတ်လားတနည်းရှုထောင့်တစ်မျိုးကကြည့်ပြောမယ်ဆိုရင်ຢာကသည်မလအညစ်အကြေးတစ်မျိုးဖြစ်တယ်ဒေါသသည်မလအညစ်အကြေးတစ်မျိုးဖြစ်တယ်မောဟကလည်းမလဆိုတဲ့အညစ်အကြေးတစ်မျိုးဖြစ်တယ်အဲ့ဒါမြတ်စွာဘုရားဟာနော်အလွန်ထက်မြက်တဲ့ဉာဏ်ပညာတည်းဟူသောရေဖြင့်အဲ့ဒီအညစ်အကြေးတွေကိုလုံးဝပြောင်းဆင်တန့်ရှင်းသွားအောင်စေကြောတော်မူနိုင်တဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့စိတ်နှလုံးဟာပဂတိဖြူရှင်တန့်ရှင်းတော်မူတယ်ဒါအရဟံဂုံရဲ့အဓိပ္ပာယ်ကိုပြောတယ်နော်
အဲ့ဒါတွေကိုစဉ်းစားဆင်ခြင်နေရင်ကိုယ်စိတ်နှလုံးကအလွန်မြင့်မြတ်သွားတယ်ဒါကြောင့်မြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးတွေအည်အသွေးတွေကိုဆင်ခြင်ခြင်းဖြင့်ကိုယ်စိတ်ကိုမြင့်မားစေရမယ်မြင့်မြတ်စေရမယ်နော်အဲ့ဒီလိုလုံနေတာကိုဟာကိုယ့်ရဲ့စိတ်ကိုကာကွယ်စောင့်ရှောက်နေတာကိုယ့်ရဲ့ဘဝကိုကာကွယ်စောင့်ရှောက်နေတာဟုတ်လားနမောရှိခိုးပါဤတတ္တထိုမြတ်စွာဘုရားဘယ်လိုမြတ်စွာဘုရားတို့ဘဂဝါတော်ကောင်းတာတွေကိုပြည့်စုံအောင်လုပ်ခဲ့တဲ့အတွက်ကြောင့်ကောင်းတာတွေအကုန်လုံးပြည့်စုံနေတဲ့မြတ်စွာဘုရားအခုရဟတော်ပါတော့ကိလေသာအပူတွေငြိမ်းလို့အေးတော်မူတဲ့မြတ်စွာဘုရားကိလေသာအညစ်အကြေးတွေတန်ရှင်းစင်ကြယ်တော်မူတဲ့အတွက်ကြောင့်အလွန်ဖြူရှင်တော်မူတဲ့မြတ်စွာဘုရားဟုတ်ပြီနော်နောက်တစ်ပါးကြံသေးတယ်သမ္မာသမ္ဗုဒ္ဓတ္တဟုတ်လားသမ္မာသမ္ဗုဒ္ဓတ္တဆိုတာစကားလုံးသုံးလုံးရှိတယ်သမ္မာသမ္ဗုဒ္ဓသမ္မာရဲ့တန်ရဲ့ဗုဒ္ဓနော်သမ္မာဆိုတာမှန်ကန်စွာတန်ဆိုတာကိုယ်တိုင်ဗုဒ္ဓဆိုတာသိတာနော်တဘာဝတရားတွေရဲ့အကြောင်းကိုမြတ်စွာဘုရားကိုယ်တိုင်မှန်မှန်ကန်ကန်သိတာဘာလေးကိုမသိဘူးဆိုတာမြတ်စွာဘုရားမှာမရှိဘူးကြံမြန်ဖြင့်ဒါလို့ရင်ဆင်းရဲမယ်ဒါလို့ရင်ချမ်းသာမယ်တော့ဒါလို့ရင်တော့ဘဝတန်တရားထဲမှာလဲနေမှာပဲဒါလို့ရင်တော့ဒီဆင်းရဲတဲ့ဘဝတန်တရားဝိဒုက္ခကနေလွတ်မြောက်သွားလိမ့်မယ်အစရှိသဖြင့်မြတ်စွာဘုရားနော်ပြည့်စုံအောင်တဘာဝတရားတွေအကြောင်းကိုသိတော်မူတယ်မြင်တော်မူတယ်နော်မြတ်စွာဘုရားဖန်တီးသူမဟုတ်ဘူးနော်တွေးရှိသူတဘာဝတရားတွေကိုဘယ်သူမှတကယ်တမ်းကဖန်တီးလို့ရတာမဟုတ်ဘူးဟုတ်လားဆိုကြမှာဆိုအကုသိုလ်တရားတွေဟာဆင်းရဲစေလို့မြတ်စွာဘုရားလှုပ်ထားတာမဟုတ်ဘူးအကုသိုလ်တရားတွေဟာမကောင်းတဲ့စိတ်ဓာတ်တွေဟာဆင်းရဲစေတဲ့ပူလောင်စေတဲ့ရုပ်ညက်တဲ့အကျိုးရလဒ်တွေကိုထွက်ပေါ်စေတယ်လို့မြတ်စွာဘုရားသိမြင်တာနော်ဒီတရားတွေရဲ့အကျိုးရလဒ်ကဒီလိုရှိတယ်လို့သိမြင်တာဟုတ်လားအဲ့ဒါလိုပဲကောင်းတဲ့စိတ်တွေကုသိုလ်တရားတွေဟာချမ်းသာစေလို့မြတ်စွာဘုရားလှုပ်လိုက်တာမဟုတ်ဘူးနော်ကောင်းတဲ့တရားတွေဟာစိတ်ကိုအေးချမ်းစေတယ်နော်ချမ်းသာစေတယ်နောက်တစ်ချိန်မှလည်းပဲကောင်းမွန်တဲ့အကျိုးရလဒ်တွေကိုဖြစ်ထွန်းစေတယ်လို့ဒီသဘာဝတရားတွေရဲ့စွန့်ရည်တတ္တိကိုမြတ်စွာဘုရားဘာလို့မြင်တော်မူတာသိတော်မူတာသဘောပေါက်လားဘုံပြောတာဟုတ်အဲ့တော့ဘုရားဆိုတာဖန်တီးသူမဟုတ်နော်သဘာဝတရားတွေရဲ့အကြောင်းကိုဗာလဲသိရှိသူတွေ့ရှိသူတွေ့တာသူတွေ့တာကိုတွေ့တဲ့အတိုင်းပြောထားတာအဲ့ဒါဘုန်းတို့ယုံကြည်တယ်ဆိုရင်လိုက်နာကျင့်သုံးကြည့်ဒါပဲဟုတ်လားအဲ့တော့သမ္မာသမ္ဗုဒ္ဓဆိုတာဗာလဲနော်ကောင်းစွာမှန်စွာကိုယ်တော်တိုင်သိတော်မူတာသမ္မာသမ္ဗုဒ္ဓဟုတ်လားပို့ပြီးတော့ရိုးရှင်းတဲ့စကားလုံးနဲ့ပြောရရင်မြတ်စွာဘုရားအတော်ဆုံးလူသားအထက်မြတ်ဆုံးလူသားပဲအဲ့တော့ဘုံဘဂဝါဂုံရဲ့အရဟံဂုံရဲ့သမ္မာသမ္ဗုဒ္ဓဂုံရဲ့အလွန်ရိုးရှင်းရှင်းနားလည်စေခြင်းဘဂဝါဂုံဆိုတာအပြည့်စုံဆုံးလူသားဘာလို့နေတယ်ဆိုတာမရှိနော်အရဟံဂုံဆိုတာအကောင်းမွန်ဆုံးလူသားအဖြူရှင်ဆုံးလူသားနော်စိတ်ဓာတ်ကအကောင်းဆုံးပဲဟုတ်လားသမ္မာသမ္ဗုဒ္ဓဆိုတာဘာတော့အတော်ဆုံးလူသားအထက်မြတ်ဆုံးလူသားလွန်ကောင်းနော်ဒီဂုံကျေးဇူး၃ပါးအကြောင်းကိုခေစီတွင်းကြအသေးစိတ်နားလည်အောင်လေ့လာပြီးတော့ဒါကိုစိတ်နဲ့ကြိမ်ဖန်များစွာစဉ်းစားမယ်ဆင်ခြင်မယ်ဆိုရင်အဲ့ဒီလိုလုံနေခြင်းကပဲမိမိရဲ့စိတ်ကိုဘာလို့ကာကွယ်ရရှောင်ရှောက်ရရောက်တယ်ကိုယ့်ရဲ့ဘဝကိုလည်းကာကွယ်ပြီးသားဆောင်ရှောက်ပြီးသားဖြစ်တယ်တော့အပြင်ဘက်ကအန္တရာယ်တွေရန်တွေဆိုတာကတော့အတွင်းမှာအန္တရာယ်မကင်းလို့ရန်မကင်းလို့ဖြစ်ကြရတာများပါတယ်တော့အတွင်းမှာအန္တရာယ်ကင်းမယ်ရန်ကင်းမယ်ဆိုရင်ပြင်ဘက်ကအန္တရာယ်တွေရန်တွေဟာလည်းပဲအလိုလိုကင်းရှင်းပြီးသားဖြစ်နေတတ်တယ်ဒါကိုလည်းပဲနားလည်ဖို့လိုမယ်နော်ဒါကြောင့်ဝိပဿနာတရားကိုဗราဏအနေအရာမှာထားပြီးတော့စ조사အထုတ်ပြီးတော့နေကြတဲ့ယောဂီတွေအနေနဲ့မြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးတွေကိုနော်သိအောင်မြင်အောင်နားလည်အောင်လေ့လာသင်ယူပြီးတဲ့နောက်မှာစဉ်းစားဆင်ခြင်ခြင်းဖြင့်ကိုယ်စိတ်နှလုံးကိုမလုပ်စေရမလို့မြင့်မြတ်စေရမယ်သဘောပေါက်ရလားဘုံပြောတာဒါဗုဒ္ဓနုတ္တိဘာဝနာပေါ့နော်ဗုဒ္ဓ